အလုံးမဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ပရိသတ်များအတွက်ကျမတို့ချန်နယ်ကနေတော်ရီမုတ်ဆိုဇလံကောင်းများကိုတင်ဆက်ပေးလျက်ရှိပါတယ်။ဒီနေ့မှာပရိသတ်များအတွက်စာရေးဆရာတွင်းကြီးဝမ်မောင်ရေးသားထားတဲ့ပြစ်ခွင့်ကြုံလျက်ဆိုတဲ့ဇလံအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ပြေးကြတော့အခုပြေးကြတော့ပြေးအခုပြေးမြန်မြန်ပြေးအဖေဖြစ်သူဦးအိုက်ဆန်ရောတားဖြစ်သူမောင်ကြီးမောင်လက်နဲ့မောင်ငယ်ရောလေးယောက်စလုံးပြိုင်တူကြားရတဲ့အတန်ရှင်ရလည်းပြပြတတကြီးပြောသလိုအတိတ်ပဲမကွယ်မဝတ်ခိုက်ရှင်းရှင်းပဲပြေးကြတော့အခုပြေးကြတော့ပြေးအခုပြေးမြန်မြန်ပြေးရှင်းလင်းလာတဲ့စကားအညွန်ကြောင့်အတန်ကြားရတဲ့တားဖလေးယောက်စလုံးကမယုံကြည်နိုင်သလိုငိုင်းတွေအတန်ကတယောက်တည်းကြားရလို့ထင်နေဆိုရင်တော့စိတ်ဆွဲခြင်းနားကြားလွဲခြင်းဖြစ်ကောင်းဖြစ်မှာပါအခုကြားရတာပြိုင်တူလူတန်းလို့လို့လှိုင်းတန်းလို့လို့ပါပါတယ်ဒါသုံးယောက်ကအဖေကိုမမေးရတော့မမေးပါဘူးအဖေစကူးကိုစောင့်နေကြတယ်ဆိုတော့ကြည့်မိကြတာနဲ့ပြိုင်တူဖြစ်သွားတယ်ငါသားတော့ဘာတန်ကြလဲပြေးကြတော့အခုပြေးကြတော့ပြေးအခုပြေးမြန်မြန်ပြေးလို့ကြားတယ်အဖေဖျောကြလားအေးကြားတယ်ထူးဆန်းလိုက်တာအဖေလည်းမင်းတို့အရွယ်ရဒီတော့ဒီတောင်ဒီနေရာပတ်ဝန်းကျင်တွေကိုရှောက်တာနှစ်တားမယ်အခုလိုတကားမှမကြောက်ဘူးမကြုံဘူးဘူးကွာတော၆တော၅တော၇လန်းနာကျုပ်တို့လည်းထပ်တဲ့လောက်တော့ကြုံဘူးပါလေအဖေအခုထူးထူးဆန်းဆန်းဒီလိုမကြုံဘူးပါဘူးကျုပ်တို့စိတ်ဆွဲတာသွေးလန်းနာကြောင့်တော့မဟုတ်ဘူးနဲ့တူရဲ့အဖေဖေဘလိုလောက်ကြိုက်ကောင်းမလဲကဲလာကွာပြန်မယ်တယောက်တော့မှတာမင်ကြတာပေါ့ဦးအိုက်ဆန်တို့ရောက်ရှိတဲ့နေရာကတောင်ပိုင်းကုန်းတိန်နဲ့ဝါလင်းငါပြန်မဲဝေးရဲ့နေရာဒီနေရာကိုညစင်ညာတိုင်လာပြီးတော့အယိုသေးပြုမီးထွန်းကတော့မြတ်တာဖို့အမြပေးဝင်လေးရှိပါတယ်တောင်ပိုင်ကုန်းနဲ့ဦးအိုက်ဆန်တို့ဝါခုတ်တဲ့တဲကတော့မိုးပေါ်ရွာကနေစိုက်တိုလန်အတိုင်းတက်ကယ်တောင်ကိုသွားတဲ့ဖျားဖူးလန်နေရဝါအပြန်1900လောက်ဝေးရနေရဖြစ်ပါတယ်အချိန်အရလွန်ခဲ့တဲ့အနှစ်တရာပတ်ဝန်းကျင်အင်္ဂလိပ်တွေမြန်မာနိုင်ငံကိုအုပ်ချုပ်တဲ့အချိန်ဖြစ်ပြီးတော့လမ်းပန်းဆက်သွယ်ရေးခက်ခဲခြင်းလူဦးရေထူထပ်များပြားမှုယခုကဲ့သို့မရှိသေးရကြောင်းဒီနေရာမှာတာမကဝဲနေတတော်လုံးတချောင်းလုံးတနေလုံးတနိုင်ကံလုံးတကြည်ဝါကြီးတွေပေါ်များထွထက်မိုင်းညူညူပါပဲတကြည်ဝါကြီးမျိုးစုံတို့ထွထက်တိတ်သီးစွာနဲ့ပေါရောက်တယ်လို့တစ်ပုပင်ပြတ်ခြုံနှွဲခြုံပုတ်ခြုံတန်းနေဆိုတာလမ်းထွင်သွားရတဲ့အသည့်တောရိပ်တောင်ရိပ်နေရိပ်မြေရိပ်မိုးရိပ်စိမ့်ရိပ်စမ်းရိပ်တွေကြောင့်ထူထူထက်ထက်တိတ်တိတ်သီးသီးတောကြီးများအသွင်ဖြစ်လို့တောစင်ရအုပ်တင်ကြားရစက်သက်တင်ဝတ်ဝတ်နေတောခွေးတွေဆိုင်ပြောင်းဆက်တရေကြီးတမင်ရအစတောကျက်တေတောင်းနေရတေမြောက်တရအင်းနဲ့အာနဲ့အုံနဲ့အများပြားဦးအိုက်ဆန်တို့ကကာလာသားလူပြိုပေါ့စာအရွယ်အဲ့လိုအရွယ်လောက်ကလေးကတစ်ခုဝါခုတ်တက်ခဲ့ကြတဲ့သူတွေအဲ့ဒီအချိန်တုန်းကတော့ရွာကာလာသားအုပ်စုနဲ့လူလက်တေကိုအုပ်စုဖွဲ့အကြီးကဲ၃-၄ယောက်ခေါင်းဆောင်တင်ပြီးတော့လူအုပ်စုနဲ့တောဝင်တောင်းတက်ခဲ့ကြတယ်သမန်ရှံဘေးကိုအာယုံမဆိုင်ယခုဘဝကတော့ကျွေးတင်ကြုံဖြစ်နေမထူးသိမထူးလာခဲ့ရတဲ့ဘဝမထူးဆက်ဆင်ရတော့တဲ့ဘဝကျွေးထက်ကြောက်စရာကောင်းတဲ့ယောဂမရှိဘူးမျိုးပြန်ပေးကျွေးပင်ထောင်ကျွေးငွေတိုးကျွေးစားကျွေးကျွေးပေါင်းစုံနှိမ့်ဆက်တော့ဦးအိုက်ဆန်မွဲမမွဲစတိကလလဲမြရစ်သိနေဗမာကျွေးရှင်ဟာနွားဟုတ်သိနေအနိုင်ရတရုတ်ကျွေးရှင်တွေကအိမ်နဲ့ဝိုင်းကိုမောင်းထူလိမ့်လန့်ပြစ်သိနေစနေဖြစ်သူဟာသွေးသားနုနုကလေးငငယ်နဲ့ကြံရက်ခဲ့ပါတယ်။မိတွင်းနဲ့မှသာသွေးလန့်သေသွားရင်ဆိုတော့ဦးအိုက်ဆန်တို့လျှောက်သားဝစ်စင်းရက်ခံဖို့လောကကြီးမှာကြံခဲ့ပါတယ်။ဦးအိုက်ဆန်ရော့တလာမင်းမရော့ရွာပြန်ဖုံးစိုးတော်နေအောင်တကြီးမင်းထံမှာအတနာခံဝင်းသက်မတ်ရက်ကွက်ကကုညီဆောက်ပေးတဲ့တဲမှနေပြီးတော့ဘဝတိုက်ပွဲခွင့်အသက်ကိုဆန်နေ။ဒါသုံးယောက်ကိုလည်းအောက်ပေးတယ်။ကျွေးထက်ဆိုတဲ့ယောဂါဆိုတာမရှိဘူးသားတို့။ကျွေးယူရဲဆိုတာကိုပိုင်ကုံသိခါနဲ့ကိုပိုင်တံပိုးကိုကိုရိုင်းချပြလိုက်ရတာအဲ့ဒါကြောင့်မို့ရရအောင်ပြစ်ပြဝဝမစားရဘဲနဲ့ကျွေးရှင်ကိုရှာပြီးကျွေးနေရတယ်မသေးချာရဲလေလုပ်ငန်းတွေကိုအယုံကြီးယုံပြီးတော့အဖေပုံဩမေရအဖေအမားပဲဝိုက်ဆန်ပြောတာမှန်မှမှန်ကျွေးလို့နွားလို့အစင်းရခနိုင်နေအိုက်ဆန်အလုတ်ကိုနေပူမိုးရွာမရွှေလှုပ်ကိုင်နိုင်တဲ့အိုက်ဆန်လေယာလှုပ်တန့်ရဲ့အိုက်ဆန်ချိုးချံချွေတားအိုက်ဆန်အချိန်နဲ့တပြေးညီလှုပ်လေးရှိရဲ့အိုက်ဆန်ဘာလွဲစရာရှိပါသလဲ
把摩耶下十万的嘞，把克克下二十嘞，把布瓦这下十万的嘞。都过都爱上，汹涌之间，摩面老内个都没在哪哦，摩内老内都没在哪么，摩扎多内个都没在哪。十八般本真，雷德眼内个都没在哪。十八岁么刚多个都没在哪。十八岁刚没，十八一转么刚内个都没在哪。英格兰克加罗，对本尼家塞表也没穿个，不得行，真没二家冬水么没穿个，怎么有家？得把我摩耶呢？但没有在你为东水给咱压巴的。最主要，山内的芝麻不得拿芝麻好不？米准特熟的，最准熟了。我要啥肉啊？跟啥皮薄啥？得这一带的路，没得么大呗？最大拿的芝麻，扎西路么啥的路偏压巴的。爱山美马呢？格里恩爱格里，不挖皮，说不定要压马肉大飘么酸呢？就就啥啥路啥的，得口挖口，不然谁啥？张白鸡狗嘛，带着龙得得爷爷烧饼，拉来变来变来拉来，老客伢罗，爸妈来么出差，爱生的话没有不拉一手的，一点苗啥乌啥偏的，各种未必么变么过去吧不？人家伢嘛罗，张白鸡狗嘛是的，不着本子阿妈，你是米块冬块茶，其实我今年只查的米啥做的，是皮不要，是米不做，不要未必，你咋不？阿娘为你做嘛？阿库鲁阿丹咋样嘞？怕死了我们嘞！阿迪个身上也有乌埃森，都生片的苗打了呀，年百里没事哟。年百里没事也打东药也，不忘跟芝麻姑药，都也不忘跟芝麻姑药，慢慢跟跟生片南部乌埃森身上呀，一片片冷冷麻味。地等咋样的变样有啦？阿毛不要个阿丹苗骗你们啦？地等咋样的没变木啦？少少你也读了也，他这边也等撇开了声音，那么吵闹呢，被子单子撇来呢，在我边的阿卡马罗，这样不要，鲁肃你也听，是俺们的老家的，阿皮亚沙拉给吧，拉那边，拉那边，别别，哦，都卡都卡都卡，我爱神罗皮亚，这要古瓦口达的超干不要，莫波说了阿呆东皮耶，来咋老家的都，拽古，出马不要，屁股可以。这边出不要，那么只需要你要生龙种子的，伢拉要再要你端的咱两手咯。别人伢嘛可给我们使用，悄悄摸摸别人，都是别人伢使用。几个年数的一旦被不要，每一天扛几个多的生土来拿来随送甚至这讲，甚至伢咯得多挖多，从多一个说多说没路，多大的几年阿狗因公来的，提甚至伢那没做路的他妈甚至。路宝苗苗耍过得片年纪给的伸手机，伸手机也那么样做木，伸手机做木哦，这可能年不少的多，这瑞真少的些，伸手做木这样，这个没有定落，咱们不要定了吧？这可也配啊，少的你啊，你都要定你啊，没在山地边呢，伸手一做木更高买，更说的多了呀，我爱山路大坝，你要漂白，大坝你跟我说的，阿弟一样，只要过只要。这路没平，伸手一走木啊，不只把乌手毛眼乌那毛眼盘，该包不要，出路，啥都不要，出钱的民俗个个，真来的老苦肯给咱的人，这边没，生意银行股很涨来没人的妈妈帮啊，生意银行股路银行，没生来老在看咯，打把李耀生路该包看呀，年纪看呀，一岁内出得看呀路，没输没了，得给呀嘞，李耀大都阿老牛年纪不要。伸手一招，木多大的劲，恶心人的吧？让我这些两边的耶，那样阿妈路得他妈伸手一招木呢？对等这些耶，就只靠准来呢，老里老。得工作嘛呗，得工作嘛呗，来票冲进来，没有没搞嘛耶，是要碰见一下，脑壳得白乱的路，碰见一身得不要脑壳得白乱的路得老的，碰见个要脑壳路个要，伸手一招木当真的呀。小点表点那位表阿库罗，路一长大么个碰到几家的呀？别乱弄木罗嘛，路咋么搞么？来表来来，碰到几时？先找木么小去来咋？来到来呀嘛不表，先吃呀那路吃呀是咯，苗来下么少？阿少你呀阿面头呀嘛，碰到几呢路得边，多大的几呢真罗配哦，十比得不找木子呀路了嘛？阿里卡在喏，毛手个呀个阿爸一撇步，路拉白黑。我呀，那太太对了，叫我一三百遍，
给来不来。先说一种母这可能年不来来的朋友某说的亚的英雷路牛各种多么而家人的概念要都是另一个朋友而没几别等的离了爸妈的这大概两边某说的爸的都是来来谁妈的母包说的得给这个多要不要在体育人的大事呀碰到自己的吧把我认为让我们这边的谁都有过到自己要抓紧你要吧那个大家只要搞来的被过来了其实慢慢的来的某说的要配过了跟着 Mr. Thomas 的无上路先说只有别可不多真年了给吧而我碰到只有那样也你要当公婆啊先说只有为了这样的当公的碰到只有多年的人家嘛在玩论片是吧他们呢他们面试事业独立送人甚至有那猫苗的那看路玩高等把人在外口的人基金金属人一旦我家来了的而故碰见的路啊地多等长等来客等黑奥的人甚至一旦我家要的本来没事吧不抽住吧呗没说你要入会一旦别人要奥黑的地不要来家本没啥都是你要个没家地本没甚至这样离真离奥离做一张论片来的我要入一旦我家本要的都辛苦的人不是等路书下来那么久多大的几年当工退步啊在湾人边是有同级生的在湾人边嘛是你的做你要人嘛先说一看那个龙从你要路碰过被他来嘛的从那被帮嘛是而所以刚刚都都看看绵绵妈妈甚至也的身处比那还母天然照用是呀悄悄中路是呀人边路啊来没来的别管好不超人一旦被来买走人嘞，别管要得打狗啊，这样漂不哟？别管你啊，小兵，耍撇路得保姆当真喽，莫说我要入不要个把妹，而且我今年呀，这大烟上别可着嘛，啥当要给困业的狗们送上没事嘛吧？别今年少少，不老百姓路十四的，谁让这做木狗，一对别么得路没啥话不？别这别路，一查内水多人送人喏。路得路呢么？是苦差不拉没，啊啥帮忙啥帮没？先说一种木啊罗，那芒果罗里啊里苗罗，啊难看呢。都也难看阿肉嘛，路大是那个滴滴在在下的，这路大个都也里一车嘛是脏，比啥地呢地那罗？路大是你的，再提有朋友不认识哟，无地装逼吧？碰到这样，谁个多面多的，抓起面抓起的。新奥丹、新多多瑞等阿来阿用么久？老家里的贝瑞来巴拉的，路阿来新奥丹、新多多等古罗个用么差嘛不？阿龙松阿罗，么早给闽南办阿转嘛呗？路得他妈新手机呢，碰到只有提得烟上最白。阿维亚的这边么也新皮肤来拉的，我亚罗不会个，新手机我来追的，碰到只呢路来追的，爸妈的这边不会呢。谁个塞塞塞塞的端的人，碰到几呢？那个的背来路会长咯，他们的地，他们拿的他们所有咯，而且的地背也等长人了的，都是我们长辈们先做呀，长来帮忙，几个呢几个呢，多都没看，多大的钱，还熬一顿白白，我亚罗陪家来当工熬的，碰几皮呀，路得生意烂的吧的，那边几个吧皮呀，的背来的路很路很路。路得谁拿你嘞？走着不过那边几个，碰见我来看看。身边没毛松的伢呢，应该来不进来扒一边。走着小边边个什么？伸手一拿那边，突然间拿那边。毛松的伢婆呀，路人呀，来偶然一单够偶然，总比来的。东边山里呀，真泥泥来。碰到今年的白雷台那个路，碰到几十年的的山路，比那里再来深。没路路的台绕着。阿这的药片片，哦哦嘿嘿，别别乱乱，真来的都没送个药阿婆，没送个药阿苦婆嘛，真路错路，他真没必要，来了多来了，龙王阿片没看来那的都，我阿哥都也名字呀，阿土没在，六个零个呀，呸呀，六个零个呀哦，他看见巴掌不来一婆的可蹲的嘞，不来名字 Mr. Smith 啊，隔了太薄嘛，看看人家太尼亚个没嘞。本来当个牙膏咯，特地安尼擦那皮嘞。皮牙真老苗子，个牙也一皮嘛。特看面子面，照片穿牙嘛，两边姑娘嘞时阵，
ဖျားကျွန်တော်မျိုးကြီးရသခင်ကြီးတောပြထွက်စဉ်ရအသက်ကိုကယ်ဆယ်ခဲ့ပူခြင်းတောပြကျွမ်းကျင်ခြင်းတို့ကြောင့်ခံထားခြင်းပဲဖြစ်ပါれဖျား All right လူကလေးငရအခုလဲစင်စိုးကြီးကြောက်မွားလူတွေအများပြားတက်နေလို့သခင်ကြီးရောပလိတ်အဖွဲကိုရောစစ်တပ်ကိုရောအကူအညီတောင်းနေတယ်လူလေးလိုက်သွားပြစ်ခတ်နှိမ်နှင်းပြီးအဖွဲကိုကပ္တိန်သောမကဦးဆောင်မယ်ကပ္တိန်သောမရဲ့အမိန့်နာခံပြီးရောအောင်မြောင်ဆောင်ရွက်ပါဆောင်ရွက်လာရင်လူလေးကိုသခင်ကြီးတည်တန့်စုချင်းမြင်မယ်လူလေးပြက်ကွက်လို့မအောင်မြင်အရေးယူမယ်သူ့မင်းကြီးရဲ့တစ်ချက်လုံးအမိန့်ကြောင့်မုတ်ဆိုးငရကပြက်ကွက်ရှောက်လာတော့မယ်စင်စိုးကြီးကြော့မှုကိုအရာမီပြက်ခတ်ဖို့ရှေ့ကိုအပြေးတက်လာပါတယ်ကြိုက်တီယိုးသွားလမ်းကြောင်းပေါ်မှာရှိနေတဲ့စင်စိုးကြီးကြော့မှုဟာသူ့ရဲ့နှမောင်းကြီးကိုလှိပ်ပြီးပြေးနေရကနှမောင်းကိုပြန်ချပြီးတော့ကြီးကနေမြင်လို့ရှေ့ဆုံးကသွားနေတဲ့ဖုန်းကြီးကိုတတ်ဖြတ်ဖို့ဒေါသတကြီးပြေးလာနေပါတယ်ဒီလောက်ထိခန္ဓာကိုကြီးမာပြီးတော့တာတုံခမန်းညီလာတဲ့စင်စိုးကြီးကြောက်မှုကိုအာယုံမသွင်းမဲနဲ့လူတကန်းစင်တကန်းနေကချိန်ရောက်တော့မှရှေ့ရသွားနေတဲ့သူဖုန်းတော်ကြီးရရက်တယ်ဖုန်းတော်ကြီးရက်တယ်ဆိုတော့တပိတ်လွယ်လိုက်လာတဲ့သူလည်းရက်တယ်စင်စိုးကြီးကြောက်မှုကမဟုတ်ကြီးစွာနဲ့ဖုန်းတော်ကြီးကိုတက်ပြဖို့ရှေ့ကိုတလန်းတက်စင်တော့သူ့ရဲ့အတန်ပြာမခန်းအဆက်မပြတ်အော်ဟစ်နေတဲ့ကြီးကနေကြီးကနေဆိုတဲ့အတန်ကမရက်မနာအတန်ကိုအော်ပြရနောက်တော့ဘုံကြီးရဲ့အရှိကိုရှောက်သွားပါတယ်။မတုံမလောက်တီချင်းငိမ့်သက်စွာနဲ့ရက်တက်နေတဲ့ဘုံတော်ကြီးရှိရောက်လင်ရောက်ရင်တော့ပစစ်ဒူးတုတ်တယ်။ပြင်းထန်စွာအော်ဟစ်မြည်ကျွေးပြီးတော့နှမောင်းကြီးနဲ့ရှခိုးဥချတကယ်တို့အကြိမ်ကြိမ်ပြုတ်လောက်တယ်။နရွက်ကြီးနှစ်ဖက်တစ်ဖက်ဖက်ခတ်လို့မျက်ရည်တွေလည်းတပေါက်ပေါက်ကျနေပါတယ်။ဘုံတော်ကြီးရဲ့အရှိမှာမျက်ရည်တွေအဆက်မပြတ်ကျလို့ဝမ်းနဲ့ကြေးကွဲစွာနဲ့အော်ဟစ်ငိုရလို့တိုင်တဲလျှောက်ကြားနေတယ်လို့အဆက်မပြတ်အော်မြင်နေတဲ့စင်စိုးကြီးကြောက်မှုကိုတော့မုတ်ဆိုးငရတို့အဖွဲ့အမဲကြီးပြတဲ့နဲ့လေးလက်နဲ့ဝိုင်းပြီးတော့ချိန်ရွယ်ပြီးတော့ဝိုင်းပတ်မိထားပြီးပါပြီ။ဘုန်းတော်ကြီးကတီတီငိမ့်ငိမ့်မလုံမရှက်စင်စိုးလူတက်ကောင်းရဲ့ကြောက်မှုဟာအမဲကြီးပြတဲ့နဲ့လေးလက်ဝိုင်းချိန်ထားတဲ့လူစိမ်အဖွဲ့နောက်ကရောက်ရှိလာတဲ့အချိန်ရံမပြုတ်ပါဘူး။သူရဲ့ဘဝဖြစ်ရတဲ့ကိုဘုန်းတော်ကြီးအားအာကိုတကြီးတိုင်တဲလျှောက်ထားနေတယ်လို့အဆက်မပြတ်အော်လို့ပစစ်ဒူးလေးတုတ်ပြီးရှခိုးကြော့နေတယ်လို့သူရဲ့နှမောင်းကြီးကိုတော့တင်ချီမြောက်ချီမာချီချချီလုပ်တယ်မော်ဆူငရရောကလူတက်ကောင်စင်စိုးကြီးကြော့မှုကိုပြစ်ခွင့်ကြုံခဲ့ရပါပြီဒါပေမဲ့ပြစ်ခွင့်ကြုံမာရက်နဲ့မပြစ်ခဲ့ဘူးဘုန်းတော်ကြီးကတရားကိုတွတ်တွတ်တုတ်တုတ်ခိတ္တများဟောမေတ္တာပို့တာလို့သွားခွင့်ပြုလိုက်တော့မှဦးချကြော့တယ်လို့စင်စိုးလူတက်ကောင်ကြီးကြောက်မှုကကတော့ပြီးတော့မှမျက်ရည်ဖြန်းဖြန်းယိုစင်းလို့တောနဲ့တဲဝင်သွားပါတယ်။လူမျိုးကြားဘာသာကြားအဖွဲ့ခေါင်းဆောင်ကပ္ပတိန်ကဖုန်းတော်ကြီးကိုအကျဉ်းချင်းလေးပြုတ်တယ်။မော်ဆူးငရတို့တစ်ဖွဲ့လုံးရိုသေးစွာရှစ်ခိုးကြောကြတယ်။ဖုန်းတော်ကြီးကအိန္ဒြေတီတီငငိမ့်မဲအေးအေးစီစီပါပဲ။တပိတ်လွယ်တဲ့လူကလည်းတီတီငငိမ့်အေးအေးစီစီ။မော်ဆူးငရတို့အဖွဲ့ကတော့သူတို့ကိုကြည့်ပြီးတော့တအန်တောဖြစ်ပါတယ်။ပြက်ခွင်ကြုံပါရက်နဲ့မုတ်ဆိုးငရတော့မပြက်ခဲ့ပါဘူးမပြက်ခဲ့ပါမယ့်အဲ့ဒီအချိန်ကစတင်ပြီးတော့စင်စိုးလူတက်ကောင်ကြီးကြုံမှုရဲ့တတင်းလုံးဝမကြားရတော့တာဖြစ်ပါရင်အစ္စလမ်ရဲ့အကိုကားအနေနဲ့ကဇီယာကြီးဒမစရိယာဦးထင်းနိုင်ရဲ့မြန်မာနိုင်ငံပဏိပတ်သာသနာဝင်ယဟန္နာနဲ့ပုဂ္ဂိုလ်သူများပါတုတာစတုထပေါင်းချုပ်ဖြစ်တဲ့1989ခုနှစ်တောင်စာမျက်နှာ227မှာအကူဝတ္ထုရေးခဲ့တဲ့ဖုန်းတော်ကြီးဟာဆရာတော်ကြီးဖုန်းတော်ကြီးဦးတည်လာဖြစ်ကြောင်းဖုန်းတော်ကြီးဦးတည်လာနောက်ကတပိတ်လွယ်လိုက်ခဲ့တဲ့သူကတော့ဘကိုးပန်းလိုက်မှာဆရာဖိုးလေးဖြစ်ကြောင်းတိတိကျကျဖော်ပြထားပါတယ်ဖုန်းတော်ကြီးဦးတည်လာရဲ့ထေရုတ်ပတိကိုဖတ်ရှုကြီးညိုတရားပွားပူဇော်လိုပါကဆရာကြီးဦးထေးလာ၏စာအုပ်ထဲမှာကြီးညိုဖွင့်ရာဖတ်ရှုပူဇော်တရားပွားနိုင်ပါ रे တခြားစာအုပ်တွေမှာလည်းဖုန်းတော်ကြီးဦးတည်လာရဲ့သီလသမာဓိပညာစရဏဂုဏ်တော်များကိုတော့ဖတ်ရှုကြီးညိုနိုင်မှာကြောင်းတင်ပြလိုက်ပါ रे ရှင်အခုပရိသတ်များကိုတော့စာရေးဆရာဆရာတွင်းကြီးဝမ်မောင်ရေးသားထားတဲ့ပြစ်ခွင်ကြုံလျက်ဆိုတဲ့ဇလံအကြောင်းအရာကိုတင်ဆက်ပေးခဲ့တာဖြစ်ပါ रे ကျမတို့ channel ကနေပြီးတော့တင်ဆက်ပေးနေတဲ့ဇလံကောင်းများကိုအပိလက်ရှိနေကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်